ပြန်ရောင်းရလည်းမရှုံးတနည်းနဲ့ကြာတော့ 1% နှစ်နှစ်နဲ့ထပ်ဆိုရင် 2% ဆိုတော့ငွေစုထားတယ်လို့ပဲဒီဟုတ်ညီမပကိုးတိုင်းဥပုမျိုးကနေလာပြီးအပေးရပါတော့ဆက်ပါ Facebook ကနေပြီးလိုက်ကြည့်ရင်လည်းတွေ့လို့လာပြီးအပေးရပါဘာလို့အခုခေတ်စားနေတဲ့အခြေလက်ဆိုလာပြီးအပေးရကြိုက်တယ်ဟုတ်အခြေလက်ဆိုလေးဒါသဘောကြတာပေါ့နော်စိတ်တိုင်းကြပါရဲ့ဟုတ်အစီအပြပါရဲ့အလေးရောင်းဟိုပြန်ရောင်းရင်လည်းမရှုံးတနည်းနဲ့ကြာတော့ 1% နှစ်နှစ်နဲ့ထပ်ဆိုရင် 2% ဆိုတော့ငွေစုထားတယ်လို့ပဲဒီဟုတ်သဘောကြပါရဲ့အကုန်လုံးကဟိုဖော်ဖော်ရေးလဲရှိရပါတော့ဟုတ်